အာဆိုင်လူခွေရသုံးနှစ်ကျော်ပြီဟုတ်အာဆိုင်လူခွေရ husky မျိုးစားပါနည်းနည်းတော့အကောင်တော့နည်းနည်းကြီးတာပေါ့အာမလက်ဆောင်လေးရတာပါဆိုင်လူစီမှာရှိတာလဲဟောပါပေါ့သုံးနှစ်ပြည့်တော့မယ်ဟောပါပေါ့အတူတူပဲသူအဲ့လိုမျိုးကလေးရွယ်ရန်နေရတာဆိုတော့တကောင်လည်းပဲမွေးတာအတကောင်လည်းပဲမွေးတာပါအာတော်လေဆိုင်လူခွေရလေဆိုင်လူလည်းအရင်တူတယ်ပေါ့ဆက်စလူရန်တာလေဆိုင်လူလည်းအဲ့လိုမတွေ့ရဟာလို့မျိုးပြောရင်လည်းပြန်ကိုပြန်ပြောရင်လည်းသူပြန်နားမထောင်တာပေါ့အဲ့လိုမတွေ့မထီမဲ့မြင် Husky တူတော်များများအဲ့လိုမျိုးဟာအရင်အစော့တန်တယ်ပြန်တယ်ပြောစကားလည်းတိတ်နားမထောင်သူတို့လုံချင်တာပဲသူတို့အဲ့လိုမျိုးဖြစ်တယ်အာဆိုင်လူတို့အဖော်လည်းအရင်ရတယ်ဘာလို့အဖော်ထက်အဲ့လိုမျိုးအိမ်ပြန်ရောက်တဲ့ခါကျရင်အမြဲကိုအမြဲစောင့်နေပေးမယ်လူတယောက်ရှိရယ် oh sorry စောင့်နေပေးမယ်ကိုစောင့်နေပေးမယ်အဖော်လေးတယောက်ရှိနေရပေါ့အဲ့တခုကတော့အမြဲစိတ်ချမ်းသာရတယ်ချက်အဲမနာလို့တတ်တာရှိရယ်အကယ်လို့ဟိုပါဘောဆိုင်လူအပြင်တခြားခွေးနဲ့ရောက်လာလို့အိမ်ပြန်လာရင်သူကအဲ့လိုမျိုးလိုက်ပြီးတော့အဲ့လိုမျိုးတခြားခွေးနဲ့ရရင်သူကအဲ့လိုမျိုးတစ်ချက်ရောက်လာပြီးတော့သူအဲ့လိုဖြစ်သွားပြန်တယ်ဆိုင်လူခီးသွားရင်သူကလေပြန်ရောက်လာရင်သူစိတ်ကောက်တယ်တိတ်ဆိုင်လူတိတ်ပြန်လာဘယ်လိုပြောမလဲစိတ်ကောက်တတ်တာပေါ့အဲ့လိုတော့ရှိရယ်အဲ့လိုကိုယ်ကိုအကန့်ဆုံးတယ်ဘယ်သူကတော့သူ့ရဲ့ဝေယဝိစာလေးလုပ်ပေးရတယ်အာဆိုင်လူပဲထင်တယ်ဝေယဝိစာတော့တိတ်တော့ငငယ်တော့တော့အရန်ကိုကိုပဲထိန်းခဲ့ရတာပေါ့အခုလည်းထိန်းပါတယ်ဆိုင်လူရဲ့ခွေးရလေးအမှန်ပြောရင်သူကလေသူသမင်းမခွန့်ကြွေးခွန့်ကြွေးမှစားလာအဲ့တခုကလေနည်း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 စိုးတယ်အားလေးဆိုင်လူလိုလေနည်းနည်းပေါ့နည်းနည်းအလုံးတော့နည်းနည်းရှောက်တာပေါ့အဲ့အဲ့လိုတော့ဖြစ်တော့ဖြစ်တယ်ဒါပေမဲ့အဲ့ဒါသူ့ရဲ့သူ့အားသာချက်ပြန်ဖြစ်သွားတာပေါ့နော်နာမည်လေးရောက်ပြီအာ lucky လို့ပေးထားပါတယ်ဟုတ်ကဲ့ကောဘယ်လိုလုပ်လဲကန်ကောင်းနေလဲအေးဟုတ်တယ်အဲ့လိုမျိုးသူစလာချင်လက်ဆောင်လေးရလာတော့ဆိုင်လူမကန်ကောင်းချင်းလေးရင်းနဲ့ဖြစ်ပေါ့အဲ့လိုဖြစ်လာတဲ့ကြောင့်သူ lucky လေးလို့နာမည်ပေးသွားဖြစ်လိုက်တာပါဟုတ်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 အဲ့လိုမျိုးကြတော့လေမြင်ရစိတ်တော့မကောင်းဘောเนาะအဲ့လိုမျိုးအခုဟာဆိုလဲတချို့ပါလေတွေ့ရဆိုင်လူမျိုးတော့တိတ်တော့မကြည့်ရဘူးအဲ့လိုမျိုးဆိုင်လူလည်းတတ်နိုင်တာလေးရောအမြင်ကူတော့ကူပေးရဲ့ချက်အော်ခွေးချက်တဲ့သူပေါ့တကယ်လည်းခွေးမွေးမယ်ဆိုရင်ဘောเนาะကိုတကယ်ကိုတာဝန်ယူပြီးတကယ်ကိုချက်တဲ့စိတ်အပြည့်ရှိမှသာမွေးပါလို့တခါတကြိုင်အဲ့လိုမျိုးမြင်ပြီးတော့လေတကယ်အဲ့လိုချစ်ပြီးတော့တကယ်လည်းမပစ်ထားပါနဲ့လို့ဘာလို့ဆိုခွေးလည်းအရန်စိတ်ကလေးအရန်နုညံ့တယ်ဟုတ်အဲ့ဒါလေးပြောချင်ပါတယ်